default channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ခေါက်ကျွန်တော်တို့ရဲ့ YouTube channel လေးမှာဘာလေးထပ် share ပေးမလဲဆိုရင် Microsoft Office Word user တွေအတွက်ပဲကျွန်တော်တို့ keyboard မှာရှိတဲ့ function key လေးတွေပေါ့ F1 ကနေ F12 ရှိတယ်ဟုတ်ပြီနော်အဲ့ဒီ F1 ကနေ F12 မှာကျွန်တော်တို့ Microsoft Word မှာလည်းသူတို့ကိုအသုံးပြုပြီးတော့လုပ်လို့ရတဲ့ shortcut တွေရှိတယ်ဟုတ်ပြီနော်အဲ့ဒီ shortcut လေးတွေကိုကျွန်တော်ဒီကနေ့ရှင်းပြပေးမယ်ရှင်းပြပေးတဲ့ထဲမှာကျွန်တော်တို့အသုံးဝင်တဲ့ shortcut တွေကိုကျွန်တော် list လုပ်ပေးထားတယ်ဟုတ်ပြီနော်ဒီ list လေးကိုလည်းကျွန်တော် description လေးထဲမှာကျွန်တော်တင်ပေးထားမယ်အဲ့ဒီကောင်လေးကို copy ယူပြီးတော့ကျွန်တော်တို့ရဲ့ Microsoft Word ထဲမှာဖြစ်ဖြစ် paste လုပ်ပြီးတော့ file လေးကို save ထားလို့ရတယ်ဟုတ်ပြီနော်ပထမဆုံး shortcut လေးကကြတော့ကျွန်တော်တို့ဒီ Microsoft Word ကို beginner တွေအတွက်ဒီကောင်လေးကအသုံးဝင်နိုင်မယ်ဟုတ်ပြီနော်သူကကြောက်ပါလဲဆိုရင်ဒီ Microsoft software ထဲကနေပဲအကူအညီပြန်တောင်းတာ F1 ဆိုတဲ့ key လေးဟုတ်ပြီနော် keyboard မှာဆိုသူအပေါ်ဆုံးမှာရှိနိုင်မယ်အဲ့ဒီ F1 ဆိုတဲ့ key လေးကိုနှိပ်လိုက်မယ်ဆိုရင်သူက internet တော့သူက connect လုပ်ထားလိမ့်မယ်ဟုတ်ပြီနော် internet connect လုပ်ထားပြီဆိုရင်ဒီကောင်လေးကအခုလို F1 လေးနဲ့လိုက်တာနဲ့ Windows 2016 hub ဆိုပြီးတော့သူကဒီပုံစံမျိုးလေးကြာလာလိမ့်မယ်အဲ့ဒီမှာကျွန်တော်ဒီမှာရှိတဲ့ဟာလေးပေါ့ဟုတ်ပြီနော်ဒါကသူဟိုပြထားတဲ့ဟာလေး recommend ပေးထားတဲ့ idea လေးတွေပြောရမယ်ဆိုရင် topic လေးတွေပေါ့အဲ့ထဲမှာကျွန်တော်ကိုသိချင်တဲ့ဟာတခုခုကိုဒီမှာကျွန်တော်တို့ကရိုက်ရှာလို့ရတယ်ဟုတ်မှာဥမာကျွန်တော်တို့က2တွေပါတွေပျောက်နေတာတို့ဘာလို့မှမသိတော့ဘာလို့ဆိုဒီမှာအင်္ဂလိပ်လိုရိုက်ရှာတာလို့ရတယ်ဒီမှာဆိုကျွန်တော် word at ထဲနေသိချင်လားဟုတ်ပြီနော်ဒီမှာဆိုသူက change or search တဲ့ default fontဟုတ်ပြီနော်ဒါဆိုတော့ကျွန်တော်ဒီကွန်ပျူတာစောက်ဖွင့်လိုက်ခြင်း Microsoft Word ကိုဖွင့်ခြင်းမှာဒီမှာဆိုအခု Calibri ဆိုတဲ့ font က default ဖြစ်နေတယ်အဲ့ဒီနေရာမှာကျွန်တော်တို့က Times New Roman font လို့ဟုတ်ပြီနော်မြန်မာ 3 font လို့အဲ့ဒါကို default အနေနဲ့ထားခြင်းနဲ့ဆိုရင်ဒီမှာရှိတဲ့ change or search the default font ဆိုတဲ့ဟာလေးကိုတစ်ချက်နှိပ်လိုက်ဟုတ်ပြီနော်နှိပ်ပြီးတော့ဆိုတော့ဒီမှာသူလောက်ရမဲ့ procedure လေးသူပြထားတယ် home tab ကိုသူသွားမယ်တဲ့ပြီးတော့ဆိုရင် font style တွေ font တွေကိုသူချိန်လိုက်မယ်ပြီးတော့ဆိုရင်set as default ဆိုတဲ့ဟာလေးကိုသူနှိပ်မယ်ဟုတ်ပြီနော်ဒီပုံစံမျိုးကျွန်တော်တို့ဒီမှာပြထားတယ်သူ့မှာပြထားတဲ့ idea အတိုင်းကျွန်တော်တို့က live လုပ်လိုက်မယ်ဆိုရင်အဆင်ပြေသွားလိမ့်မယ်ဒါကတော့ကျွန်တော်တို့တစ်ခါလေးမှာအကူအညီလိုတဲ့အခါမှာဆိုဒီမှာရိုက်ရှာလို့ရတယ်ဟုတ်ပြီနော်ဒီမှာအခုကျွန်တော်တို့ကဥပမာ style လို့ရိုက်လိုက်မယ်ဆိုရင်သူကအမှ style နဲ့ sign နဲ့ option လေးသူပြပေးမယ်အဲ့ဒီမှာကျွန်တော်တို့က style set လို့ရိုက်လိုက်မယ်ဆိုရင်သူက style set ကိုဘယ်လို customize လုပ်ရမလဲဟုတ်ပြီတော့ဘယ်လို remove style လုပ်ရမလဲဆိုတော့ဒီမှာကျွန်တော်တို့ကချလို့ရတယ်ဟုတ်ပြီနော်ဒီကောင်လေးကလည်းကျွန်တော်တို့က beginner အတွက်လည်းအသုံးဝင်တယ်အောက်မှာသူကဘာရှိသေးလဲဆိုတော့ word training ဆိုပြီးတော့ရှိသေးတယ်ဟုတ်ပြီအဲ့ဒီ word training ဆိုတော့ကျွန်တော်ဒီ Microsoft Word beginner တွေဆိုရင်ဒီမှာပြထားတဲ့ training video လေးတွေကြည့်ပြီးတော့ကျွန်တော်တို့က live ပြီးလေ့ကျင့်လို့ရတယ်ဟုတ်ပြီတော့သူကဒီမှာ format test တွေ page layout ရှာတာတွေကအစားသူအကုန်သင်ပေးတယ်ဟုတ်ပြီနော်Okay ဒါဆိုကျွန်တော်တို့ရဲ့ F1 shortcut လေးကိုနားလည်မယ်တစ်ချက် try ကြည့်ပါဟုတ်ပြီနော် F1 လေးကနောက်ကကျတော့ F2 F2 ကကျတော့ကျွန်တော်တို့ကဘယ်ကောင်နဲ့တူလဲဆိုရင် cat shortcut နဲ့တူတယ်ဒါပေမဲ့ cat shortcut ပုံစံမျိုးကျွန်တော်က Ctrl A Ctrl V နှိပ်เสียမလို့ဒီကောင်ကကျတော့ဥပမာကျွန်တော်ကအခုဒီ document ဆိုတဲ့စာသားလေးကိုကျွန်တော်တို့ selection ပေးလိုက်တယ်ဟုတ်ပြီနော် selection ပေးသွားတော့ keyboard ကနေ F2 ကိုနှိပ်လိုက်တယ်နှိပ်လိုက်တယ်ဆိုတော့ဒီမှာတော့ဘာမှမပြောက်သွားဘူးဒါပေမဲ့ကျွန်တော်ကအခုဒီကိုရေးထည့်ကြည့်တဲ့နေရာမှာပေါ့ space လေးရှာလိုက်မယ်ပြီးတော့ဆို enter နှိပ်လိုက်မယ်ဆိုရင်အဲ့ဒီစာကဒီကိုရောက်သွားလိမ့်မယ်ပြောမှဆို Ctrl H ပါပဲဟုတ်ပြီနော်F2 ဆိုတဲ့ကောင်လေးကနောက်ခုကကျတော့ F4 ဆိုတဲ့ shortcut လေးကကျတော့ကျွန်တော်ပြီးခဲ့တဲ့ video တစ်ခုမှာပြောခဲ့သေးတယ်သူကကျွန်တော်တို့လုပ်တဲ့ action ကိုဒီကောင်က repeat ပြန်လုပ်တာဘယ်လို action လဲဆိုရင်ကျွန်တော်ဥမာဒီမှာရှိတဲ့ document ဆိုတဲ့ဟာကို font size တစ်ခုကြီးလိုက်မယ်ဆိုရင်အဲ့ဒီတစ်ခုကြီးလိုက်တဲ့ကောင်လေးက action ကျွန်တော်ဒီကောင်လေးကိုတွားနှိပ်လိုက်တယ်ဟုတ်ပြီနော်အဲ့ဒီ increase font size ဆိုတဲ့ဟာလေးကိုနှိပ်လိုက်တဲ့အတွက်ဒီ font size လေးကကြီးသွားတယ်အဲ့ဒီကြီးသွားတဲ့အားလေးက action တစ်ခုအဲ့ဒါကိုကျွန်တော်အခု keyboard ကနေကျွန်တော်ကနောက်ထပ်ဘာထမ်းနိုင်မလဲဆိုရင် F4 ထမ်းနိုင်မယ်ဆိုရင်ဒီကောင်လေးကထပ်ကြီးသွားလိမ့်မယ်ဟုတ်ပြီနော်ဘာကြောင့်လဲကျွန်တော်ရဲ့နောက်ဆုံး action က font size ကြီးလိုက်တဲ့အတွက်အဲ့လိုမျိုးပဲကျွန်တော်ဒီမှာရှိတဲ့စာသားတစ်ခုကိုကျွန်တော် selection မဲ့ပြီးတော့သူ့ရဲ့ font color ကိုကျွန်တော်အနီရောင်ပြောင်းလိုက်တယ်ဒါဆိုရင်အနီရောင်ပြောင်းလိုက်တဲ့ဟာလေးက action တစ်ခုကိုသူက copy ယူသွားပြီဟုတ်ပြီအခုကျွန်တော်ဒီမှာရှိတဲ့ apply style ကိုကျွန်တော် selection မှတ်လိုက်တယ်ပေါ့မှတ်ပြီးသွားပြီဆိုကျွန်တော် F4 ထပ်လိုက်မယ်ဆိုရင်ဒီကောင်လေးကဒီ color ဖြစ်သွားတယ်အဲ့တိုင်းပဲ where ကိုလည်းထောက်လိုက်တယ် F4 ထပ်လိုက်မယ်ဆိုရင်ဒီ color လေးဖြစ်သွားတယ်ဟုတ်ပြီနော်သူက repeated action ပေါ့နောက်ဆုံးလုပ်လိုက်တဲ့ action တစ်ခုကိုဒီကောင်ကပြန်ပြောင်းလာကျွန်တော်တို့ font ဒီမှာရှိတဲ့ font size ကိုကျွန်တော် ဒီမှာရှိတဲ့တစ်ခုချင်းစီမကြီးပဲနဲ့တန်ဖိုးကိုကျွန်တော်ဓာတ်ရိုက်ပေးလိုက်မယ်ဆိုရင်20ကိုကျွန်တော်ပေးလိုက်တယ်ဆိုရင်အဲ့ဒီ20ပေးလိုက်တဲ့ကောင်က action ဖြစ်သွားပြီးတော့ F4 နှိပ်လိုက်မယ်ဆိုတော့သူက font style font size 20ဖြစ်သွားလိမ့်မယ်ဟုတ်ပြီနော်ဒီကောင် repeat that last action နောက်ကကျတော့ F5 ကကြတော့ကျွန်တော်စာမျက်နှာတွေအများကြီးနဲ့လှုပ်လှုပ်လိုက်ပြီဆိုရင်ဒီ F5 လေးကအသုံးဝင်တယ်ဟုတ်ပြီနော်ကျွန်တော်အခု F5 ကိုနှိပ်လိုက်မယ် F5 ကိုနှိပ်တာသူကဘာပြလဲဆိုရင် go to ဆိုပြီးတော့ပြတယ်ဟ
ဟုတ်ပြီနော် go to ဆိုတာကျွန်တော်ဒီမှာ page အနေနဲ့သွားလို့ရဥပမာကျွန်တော်စာမျက်နှာ20လောက်ရှိရဆိုစာမျက်နှာ20ကိုသွားခြင်းလဲဆိုရင်20လို့ရိုက်လိုက်ပြီးတော့ go to လို့နှိပ်လိုက်မယ်ဆိုရင်စာမျက်နှာ20ရောက်သွားလိမ့်မယ်ဟုတ်ပြီနော်အဲ့တိုင်းပဲဒီအောက်မှာဘာတွေရှိသေးလဲဆိုရင်သူက session တွေရှိတယ် line တွေရှိတယ်ကျွန်တော် session break တွေထည့်ခဲ့မယ်ဆိုတော့အဲ့ဒီ session break တွေအတိုင်းဒီကောင်လိုက်ရှာလို့ရတယ်ပြီးတော့ဆိုကျွန်တော်တို့ hyperlink မှာတုံးခဲ့တဲ့ bookmark တွေပေးခဲ့လဲဆိုရင်သူကအဲ့ဒီ bookmark တွေနားတယ်ဒီမှာသွားလို့ရတယ်ဟုတ်ပြီနော်ပြီးတော့ဆိုဘာတွေရှိသေးလဲဆိုရင်ကျွန်တော်ဒီမှာ table တွေရှိမယ်နောက်တစ်ခုကကြောက်ကျွန်တော် equation number နဲ့သွားလို့ရတဲ့ဟာတွေရှိမယ်ဒီကောင်လေးကအသုံးဝင်တယ်ကျွန်တော်တို့တိစစ်သမားတွေအတွက်ပေါ့ကို equation ဥပမာ equation number တစ်ခုခုနဲ့အဲ့ဒီ number ကိုကျွန်တော်ကလိုက်ရှာရခတ်လာပြီစာထဲမှာ equation တွေရတယ်အများကြီးပဲ equation number ဘယ်နားမှာရှိလဲဆိုတော့ကျွန်တော်ရှာလို့မတွေ့တော့ဘူးဆိုရင်ဒီမှာရိုက်ရှာလိုက်လို့ရတယ်ဟုတ်ပြီနော်အဲ့ပုံစံမျိုးကျွန်တော်ရှာတဲ့အခါလေးမှာတုံးတယ်ပြီးတော့ဆို object ဆိုရင်သူကဓာတ်ပုံတွေပါတွေ number တွေနဲ့လည်းလိုက်ရှာလို့ရတယ်ဟုတ်ပြီနော်โอเคဒီကောင်လေးကတော့ကျွန်တော်တို့က file တွေပါလိုက်ရှာမယ်ဆိုရင်ဒီမှာသုံးလို့ရတဲ့ go to ဆိုတဲ့ shortcut လေးဟုတ်ပြီနော်သူကကြတော့ဗာလဲဆိုရင် F5 နောက်ကကြတော့ F7 ဟုတ်ပြီနော် F7 ကကျွန်တော်ပြီးခဲ့တဲ့သင်ခန်းစာမှာလည်းကျွန်တော်တစ်ခေါက်သုံးခဲ့တယ်ဒီကောင်လေးကအသုံးများတဲ့ shortcut လေးလည်းဖြစ်တယ်ကျွန်တော်ရဲ့ဒီ document ထဲမှာပေါ့ grammar mistake တွေ spelling mistake တွေတစ်ခုခုပါလာပြီဆိုရင်ကျွန်တော်တို့က F7 နှိပ်လိုက်တာနဲ့ဟုတ်ပြီနော် F7 နှိပ်လိုက်တာနဲ့သူကဒီမှာ grammar mistake ဆိုပြီးသူကတန်းပြပေးတယ်ဒီမှာရှိတဲ့2ကိုသူကရှေ့ရ t အသေးပြောင်းမှုသူဒီမှာပြောပေးတယ်ဟုတ်ပြီနော်သူကပြီးတော့ဆိုဒီအောက်မှာ capitalization ဆိုပြီးတော့သူနဲ့သက်ဆိုင်တဲ့ error ကိုလည်းသူဒီမှာရှင်းပြပေးထားတယ်နော်တော်တော်အသုံးဝင်တဲ့ဒီကောင်လေးကရှင်းကိုနှိပ်လိုက်မယ်ဆိုရင်ပြောင်းသွားလိမ့်မယ်ပြီးတော့ဒီမှာ space between words ဆိုလဲဒီနားမှာရှိတဲ့ space ကကျွန်တော်တို့ပို့ပြီး space ရှင်းလိုက်တဲ့အတွက်သူကဒီမှာ space ကိုပြန်ရှင်းခိုင်းတယ်ဟုတ်ပြီတော့ပုံမှန်ဆိုကျွန်တော်တို့ကဘာလုပ်ရလဲဆိုရင်ဒီလို error ပြတယ်ဆိုရင်အဲ့ဒီ error ပေါ်မှာကျွန်တော်တို့က right click ထောက်ပြီးတော့ဟုတ်ပြီနော် cursor ရှ right click ထောက်ပြီးတော့သူမှားတဲ့ error ကိုဒီမှာပဲရွေးလို့ရတာဟုတ်ပြီတော့ F7 ကကြတော့သူကဘာထူးသွားလဲဆိုရင်ကျွန်တော်တို့ဒီမှာပေါ့ဒီ document error ကိုကျွန်တော်တွားကြည့်လိုက်တယ်ဆိုရင်သူကဒီမှာ document နဲ့သက်ဆိုင်တဲ့စာလေးတွေကသူရှင်းပြပေးထားတယ်ဟုတ်ပြီနော်အဲ့လိုဘူးသူရှင်းပြပေးထားတဲ့အတွက်ကျွန်တော်တို့အသုံးဝင်တယ်အဓိကတော့ဒီ grammar mistake လေးတွေဆိုရင်သူကဒီမှာဘဲကြောင့်ဒီ grammar မှားတယ်ဆိုတာလေးစာသူကရှင်းပြပေးထားတယ်ဟုတ်ပြီနော်ကိုက share လုပ်ချင်တယ်ဆိုရင် share ပဲမ share ချင်ဘူးဆိုရင် ignore လုပ်မယ်ဆိုရင် ignore လုပ်လိုက်လို့ရတယ်ဟုတ်ပြီတော့သူက spelling grammar mistake တစ်ခုမှမရှိတော့ဘူးဆိုရင်သူကဒီလိုလေးပြပေးလိမ့်မယ်အဲ့ဒါက F7 နောက်တစ်ခုကကျတော့ F8 instant selection ဆိုတာကျွန်တော်လုံးဝ beginner တွေအတွက်ပေါ့ဟုတ်ပြီနော် advanced user တွေအတွက်ကတော့ဒီကောင်လေးကသုံးစရာမလိုဘူးဥပမာကျွန်တော်စာမျက်နှာတွေအများကြီးကို selection ပေးတော့မယ်ပေါ့ဟုတ်ပြီနော်ကျွန်တော်ဒီလို mouse တွေနဲ့ drag ဆွဲသွားတဲ့အခါမျိုးလေးမှာတချို့ beginner တွေဆိုရင် mouse ဆွဲတာပဲတိတ်မကျွမ်းသေးဘူးဆိုကျွန်တော် mouse pointer လေးတွေကလွတ်သွားတတ်တယ်ဟုတ်ပြီနော်အဲ့လိုလူတွေအတွက်ဆိုရင်ဒီ instant selection ဆိုတာလေးကိုသုံးလို့ရတယ်ဘယ်လိုသုံးမလဲဆိုတော့အခုကျွန်တော်ဒီမှာ cursor လေးရှာလိုက်တယ်ဟုတ်ပြီနော် cursor ရှာပြီးတော့ keyboard ကနေ F8 နှိပ်လိုက်အောင်ပဲတို့ဒီမှာပထမဆုံးက cursor ရှာလိုက်တယ် F8 နှိပ်လိုက်တယ်ပြီးတော့ကို selection ပေးနေတဲ့နေရာကိုနောက်တစ်ချက်ကနေလိုက် cursor ရှာလိုက်အောင်ပဲဘာမှနှိပ်စရာမလိုတော့ cursor လေးရှာရတဲ့သူ selection ဒီထိရောက်သွားတယ်ပြီးတော့ဆိုရင်ဒီလိုရောက်သွားတယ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 ်အဲ့ဒါပဲကျွန်တော်တို့နှိပ်တဲ့လောက်ဒီကောင်က selection ဖြစ်သွားမှာဟုတ်ပြီနော်အဲ့လိုပုံစံမျိုး selection လုပ်တာပြန်ထွက်ရှင်နေဆိုရင် escape နှိပ်လိုက်အောင်ပဲအဲ့ဒါသူ selection ပြန်ထွက်သွားပြီဟုတ်ပြီနော်ကျွန်တော်ပြန်ပြမယ်နော် cursor တစ်ချက်လုံးရှာလိုက်တယ်ပြီးသွားပြီဆိုကျွန်တော် keyboard ကနေ F8 နှိပ်လိုက်တယ်โอเคကျွန်တော်ဒီနားလေးထိ selection ပေးမယ်ဒီနားလေးထိပေးမယ်ဒီနားလေးထိပေးမယ်โอเคကျွန်တော်ပြီးသွားပြီကျန်တဲ့နေရာရဲ့ selection မလိုတော့ဘူးဆိုရင်ကျွန်တော်တို့ကဘယ်လိုပြန်ထွက်ရမလဲဆိုရင် escape နှိပ်လိုက်ဟုတ်ပြီနော် escape နှိပ်လိုက်ပြီဆိုရင်ရပြီ selection ပြုတ်သွားပြီအဲ့ဒါမှကျွန်တော်တို့ Ctrl H တွေ Ctrl Cat တွေပြန်လုပ်လို့ရတယ်ဒါမှမဟုတ် selection မှားသွားတယ်ဆိုလည်းနောက်တစ်နေရာပြန်ထောက်ပြီးတော့အစားအနေကျွန်တော်တို့ပြန်သွားလို့ရလိမ့်မယ်ဟုတ်ပြီနော်ဒီကောင်လေးလည်းနားလဲမယ်နော် F8 ဆိုတဲ့ကောင်လေးနောက်တစ်ခုကကျတော့ F9 ဟုတ်ပြီနော် F9 ဆိုတာကျတော့ကျွန်တော်ဘယ်နေရာမှာသုံးလဲဆိုရင်အခုလို table of content တွေကျွန်တော်တို့ဓာတ်ပုံ number တွေ equation number တွေလုပ်တဲ့အခါမှာကျွန်တော်တို့ကဒီဘက်ဘေးမှာရှိတဲ့စာတွေကိုဟုတ်တယ်မလား font style နဲ့အတိုင်းကျွန်တော်လုပ်ခဲ့တယ်ဟုတ်ပြီတော့ကျွန်တော် table of content ထည့်နည်းလေးကိုလည်းကျွန်တော်ချက်ပြပေးထားတယ်ဒီ description လေးထဲမှာတစ်ချက်ကြည့်ပေးပါအဲ့ဒီမှာကျွန်တော်တို့ကဒီဘက်ဘေးမှာရှိတဲ့စာသားလေးကိုကျွန်တော်တို့က edit လုပ်လိုက်တယ်ပေါ့ဥပမာအခုကျွန်တော်ဒီမှာ4ထိပဲကျွန်တော်ရဲ့ table of content မှာကျွန်တော်ထည့်ထားတယ်အဲ့ဒါကိုကျွန်တော်က star byte နည်းနည်းပြင်ပြီးတော့ဒီမှာရှိတဲ့ file ဆိုတဲ့ခေါင်းစဉ်ကိုပါကျွန်တော်တို့က table of content ထဲမှာထည့်ချင်လာပြီဟုတ်ပြီနော် table of content မှာထည့်ချင်လာပြီဆိုကျွန်တော်တို့ကဒီကောင်ကို update လုပ်ဖို့လိုလာပြီအဲ့လို update လုပ်တဲ့လူရဲ့အခါမှာကျွန်တော်တို့ကသုံးတဲ့ shortcut လေးကဘာလဲဆိုရင် F9 ဆိုတဲ့ကောင်လေးနားလည်မယ်နော် okay အခုတော့ကျွန်တော်တို့ပုံမှန်ဆိုဘာလုပ်ရမလဲဆိုရင်ဒီကောင်ကို cursor ချပြီးတော့ဒီမှာရှိတဲ့ update table ကိုနှိပ်ပြီးသွားပြီဆိုမှပြန်နှိပ်ရမှာဟုတ်ပြီနော်
Okay ကျွန်တော်တို့ကဒီနေရာမှာ cursor ချပြီးတော့ keyboard ကနေ F9 နှိပ်လိုက်တာနဲ့သူကအခုလို update table content ဆိုတဲ့ menu လေးကြာလာလိမ့်မယ်ဟုတ်ပြီနော်ကျွန်တော်အခုကကြတော့ F9 နဲ့ F10 ကကျွန်တော်နှိပ်လို့မရဘူးကျွန်တော်ရဲ့ second recorder software လေးရဲ့ shortcut ဖြစ်နေတဲ့အတွက်ဟုတ်ပြီနော်ကျွန်တော်နှိပ်လိုက်တယ်ဆိုရင်ကျွန်တော် video ကရက်သွားတော့ဟုတ်ပြီနော် okay ဒါကျွန်တော်မနှိပ်ပြတော့ဒါပေမဲ့ဒီ table content တွေပါသုံးမယ်ဆိုရင်တော့အဲ့ဒီ F9 shortcut တွေကအသုံးဝင်နေမယ်ကျွန်တော် right click ထောက်ပြီးတော့ update table ဆိုပြီးတော့အမြဲတမ်းလုပ်စရာမလိုတော့ဟုတ်ပြီနော် F9 ဆိုတဲ့ shortcut လေးကိုလည်းတေချာလေ့ကျင့်ပေးထားပါ Okay ပြီးသွားပြီဆိုရင်ကျွန်တော်တို့က F12 ကိုကြည့်မယ် F12 ကကြတော့ဒီကောင်က save command ကျွန်တော်ဒီမှာရှိတဲ့ file တွေကို original file အတိုင်းကျွန်တော်တို့ကမ save ချင်တော့ဥပမာကျွန်တော်တို့ကဒီ file ကိုအခု YouTube lesson ဆိုတဲ့နာမည်နဲ့ကျွန်တော်က save ပြီးတာအဲ့ဒါကိုကျွန်တော်ကထပ် save ချင်တယ်ဆိုရင် Ctrl S နှိပ်လိုက်အောင်ပဲဟုတ်ပြီနော်ဒါပေမဲ့ကျွန်တော်ကဒီ file ကိုနောက်ထပ်နာမည်တစ်ခုပေါ့နောက်ထပ် version တစ်ခုနဲ့ကျွန်တော်တို့က save ချင်တယ်ဆိုရင်တော့ F12 နှိပ်ပြီးသွားပြီဆိုရင်သူက save as menu လေးကြာလာလိမ့်မယ်အဲ့ဒါမှကိုနာမည်ပြောင်းပြီးတော့ save လိုက်လို့ရတယ်ပုံမှန်ဆိုရင်သူကဒီမှာရှိတဲ့ file တွေကနေမှ save as ကိုသွားရွေးရမှာဟုတ်ပြီနော်ကျွန်တော်တို့က F12 နှိပ်လိုက်တာနဲ့အဲ့ဒီ save as menu နဲ့ရောက်သွားလိမ့်မယ်ပြီးသွားပြီဆိုရင်သူက shift F1 အဲ့ဒီ shift F1 ဆိုတာကြတော့ကျွန်တော်တို့ကဒီစာစီစာရိုက်တူပြန်စစ်တဲ့လူတွေအတွက်အသုံးဝင်တယ်ဟုတ်ပြီနော် Okay အခုကျွန်တော်ဒီမှာ cursor လေးရှာလိုက်တယ်ပေါ့ Okay ဒါကျွန်တော်အခု selection ပေးလိုက်မယ် shift F1 နှိပ်လိုက်မယ်ဒီဘက်ဘေးမှာ reveal formatting ဆိုတဲ့ဟာကိုပြလာတယ်အဓိကဒီ reveal formatting ဆိုတာဘာလဲဆိုအခုကျွန်တော်တို့ selection ပေးလိုက်တဲ့ဟုတ်ပြီနော်ဒီ selection ပေးထားတဲ့ area အတွင်းမှာသူက font တွေဘာတွေသုံးထားတယ်ပြီးတော့ဆိုတော့ဒီမှာရှိတဲ့ property တွေကိုဒီကောင်ပြပေးတာအဲ့ဒါလေးပဲဟုတ်ပြီနော်သူရဲ့ shortcut လေးကပြောမယ်ဆိုကျွန်တော်တို့ကစာရေးစာရိုက်တွေစစ်တဲ့အခါမှာဘယ် font style တွေသုံးထားလဲ alignment တွေဘာတွေကိုကျွန်တော်တို့ကတိုင်းကြည့်စရာမလိုပဲနဲ့ဒီဘက်ဘေးမှာ left enter နဲ့ right enter တွေအကုန်စစ်လို့ရတယ် spacing တွေလည်းအကုန်စစ်လို့ရတယ်ဟုတ်ပြီနော်တခုချင်းစီကျွန်တော်တို့ကစစ်စရာမလိုတော့ဘူးပြီးတော့ section တွေကိုလည်းအကုန်တခုချင်းစီစစ်လို့ရတယ် paper site တွေရောဟုတ်ပြီနော်အဲ့လိုစစ်တဲ့အခါမှာဆိုရင်ဒီမှာရှိတဲ့ shift F1 ကိုသုံးတယ်နောက်ကကျတော့ shift F3 shift F3 ကကျွန်တော်ပြီးခဲ့တဲ့သင်ခန်းစာမှာပြောခဲ့ပြီးသားဒီအပေါ်မှာရှိတဲ့ home ribbon တွေကဒီကောင်လေးဟုတ်ပြီနော်ကျွန်တော်တို့ရဲ့ test ရဲ့ case ကိုဒီကောင်ကပြောင်းပေးတာဟုတ်ပြီနော် Okay ကျွန်တော်ဒီကောင်လေးထပ်မရှင်းပြတော့ကျွန်တော် description မှာလည်းအရင် video လေးတင်ပေးထားမယ်အဲ့ကောင်လေးတစ်ချက်ပြန်သွားကြည့်ပဲဟုတ်ပြီနော်နောက်တစ်ခုကကျတော့ shift F7 Okay ဒီကောင်လေးကတော့အသုံးဝင်တယ်ကျွန်တော်အင်္ဂလိပ်စာသုံးပြီးရိုက်နေတဲ့အခါမှာပေါ့ကိုသုံးနေတဲ့အင်္ဂလိပ်စာရဲ့ meaning ကိုကျွန်တော်တို့ကမသိတော့ဒီစာရဲ့အဓိပ္ပာယ်ကိုကျွန်တော်တို့ကမသိတော့ဘူးဆိုရင်ဒီ shortcut လေးကိုကျွန်တော်တို့ကသုံးလို့ရတယ်ဟုတ်ပြီနော်ဘာလဲဆိုရင် shift နှိပ်ထားပြီးတော့ F7 နှိပ်လိုက်တာနဲ့သူကဒီစကားလုံးနဲ့သက်ဆိုင်တဲ့ dictionary သူပြပေးတယ်နောက်ဆုံးကျွန်တော်တို့ကအတန်ထွက်အထိပါကျွန်တော်တို့ကြည့်လို့ရတယ်ဟုတ်ပြီနော်အဲ့ဒါက shift F7 ပြီးတော့ဆိုရင် Ctrl F9 ဆိုပြီးတော့ရှိသေးတယ်ဒီကောင်လေးကတော့ကျွန်တော်တို့ကကွင်းစကွင်းပိတ်ဟုတ်ပြီနော်ကွင်းစကွင်းပိတ်ကိုကျွန်တော်တို့က keyboard ကနေရိုက်လို့ရတယ်ကွင်းစကွင်းပိတ်ရိုက်လို့ရတယ်ဒါပေမဲ့ဒီကောင်ကိုသုံးပြီးရိုက်မယ်ဆိုရင်သူကဘာအကျိုးကျေးဇူးရှိလဲဆိုရင်ကွင်းစရောကွင်းပိတ်ရောသူကထည့်ပြီးသားဂျားထဲမှာကျွန်တော်တို့ကစာရိုက်လိုက်အောင်ပဲဟုတ်ပြီနော်အဲ့လိုရိုက်ရလွယ်အောင်သူလုပ်ပြီးထားတာဒါလေးပါပဲOkay ပြီးတော့ကျွန်တော်တို့ကဘာရှိလဲဆိုရင် Ctrl F10 ဆိုပြီးတော့ရှိတယ် Ctrl F10 ဆိုတာကြတော့သူကကျွန်တော်တို့ရဲ့ဒီ window ကို minimize လုပ်တာဟုတ်ပြီနော်ကျွန်တော်အခုပြရမယ် Ctrl F10 Ctrl F10 ဆိုရင် minimize Ctrl F10 ဆိုရင် maximize ပြန်လုပ်တာ Okay နောက်တစ်ခုကကျတော့ကျွန်တော် F12 ဟုတ်ပြီနော် F12 ကိုကျွန်တော်ရှင်းပြပေးပြီးသားဖြစ်တယ်နောက်တစ်ခုကကျတော့ Ctrl F12 Ctrl F12 ကကျတော့သူက open မှာကျွန်တော်တို့ Ctrl O ကကြတော့ကျွန်တော်ရဲ့ဒီမှာရှိတဲ့ Open tab ထဲကိုရောက်သွားတာဟုတ်ပြီနော်ဒီမှာရှိတဲ့ Ctrl F12 Open ကကြတော့ကျွန်တော်တို့ရဲ့ File Manager တွေကိုတန်းရောက်သွားပြီးတော့ကျွန်တော်တို့က File ကိုထောက်ပြီးတော့ Open နှိပ်လိုက်အောင်ပဲဟုတ်ပြီနော်အဲ့ဒါက Ctrl F12 နောက်ခေါက်ကျတော့ Ctrl F7 ဒီကောင်လေးရတယ်ကျွန်တော်အသုံးဝင်တဲ့ shortcut လေးဖြစ်တယ်ဘယ်လိုလဲဆိုတော့ကျွန်တော်ဒီမှာ document လေး4ခု5ခုလောက်ရှင်းပြီးတော့ edit လုပ်နေတဲ့အခါမှာ document တစ်ခုချင်းစီကိုအောက်မှာရှိတဲ့start button bar တွေသွားပြီးနေရာပြောင်းစရာမလိုပဲနဲ့ကျွန်တော်တို့က Ctrl F7 ဆိုပြီးတော့ဒီလိုပြောင်းလိုက်လို့ရတယ်ဟုတ်ပြီနော်သူက document 4ခုလောက်ရှိတယ်ဆိုရင်4ခုကိုသူအစင်တိုင်းသွားမယ်ထပ်နေတယ်ဆိုရင်အစားကိုပြန်ရောက်သွားမယ်ဟုတ်ပြီနော်အဲ့ဒါက Ctrl F6 ပြီးတော့ကျွန်တော် Ctrl F4 ဆိုပြီးတော့ရှိတယ်ဟုတ်ပြီနော် Ctrl F6 နှိပ်လိုက်မယ် Ctrl F4 ဆိုတာကြတော့ကျွန်တော်တို့ရဲ့ဒီ file ကြီးကို close နှိပ်လိုက်တာဟုတ်ပြီနော် don't save ပေးလိုက်မယ်ဒါဆို file ကိုပေးလိုက်တယ်နောက်ကကျတော့ shift F4 Okay ဒီကောင်လေးကကြတော့ shift F4 ကိုနှိပ်လိုက်မယ်ဆိုရင်သူက find and replace ဆိုတဲ့ shortcut လေးဟုတ်ပြီနော်ကျွန်တော်ပြီးခဲ့ lesson မှာသုံးခဲ့တယ်ဒီ shows to go to document ဟုတ်ပြီနော်ဒီကောင်က F5 ကိုသုံးတာဒါပေမဲ့ကျွန်တော်က shift F4 ဆိုရင်သူ့ရဲ့ညာဘက်မှာရှိတဲ့
ဆိုတော့သူရဲ့ဘယ်ဘက်မှာရှိတဲ့ file tab ကိုရောက်သွားတယ် file tab ရဲ့အလုပ်လုပ်ပုံကကျွန်တော်ရဲ့ document ထဲမှာပေါ့နာမည်တစ်ခုကိုရိုက်ရှာမယ်ဆိုရင်ဒီကောင်ကိုတုံးတာဥပမာအခုကျွန်တော်က save လို့ကျွန်တော်ရိုက်လိုက်မယ်ဆိုရင်အဲ့ဒီ save ဆိုတဲ့နေရာဘယ်နားမှာရှိလဲဆိုတော့သူကပြပေးတယ်အခုကျွန်တော် file name နှိပ်လိုက်မယ်ဆိုတော့ဒီမှာ save ရှိတယ်ဆိုတဲ့နေရာပြပေးတယ် file name ပြပေးတယ်ဟုတ်ပြီနော်အဲ့လိုပုံစံမျိုးကျွန်တော် Ctrl F4 သုံးမယ်ဆိုရင်သူက file shortcut ထဲကိုရောက်သွားလိမ့်မယ်ဟုတ်ပြီတော့အခုကျွန်တော်ပြောပြပေးထားတဲ့ shortcut လေးအကုန်လုံးကို note လေးမှတ်ထားပြီးတော့တေချာလေ့ကျင့်ပေးပါဒီကောင်လေးကအလဲလုပ်တဲ့အခါမှာပုံမြန်စေပါလိမ့်မယ်ဟုတ်ပြီတော့ပြီးတော့ကျွန်တော်တို့ရဲ့ဒီ video လေးကိုအဆုံးထိကြည့်ပေးတဲ့အတွက်လည်းကျေးဇူးတင်ပါတယ်ကျွန်တော်တို့ရဲ့ amateur channel လေးကိုလည်း subscribe လေးလုပ်ခဲ့ပေးပါနောက်တင်တဲ့ video လေးပါတွေပါဆိုလည်းအချမ်းလိုချင်တဲ့ကိုနားလဲခြင်းနဲ့ကိုသိခြင်းတဲ့အကြောင်းအရာတွေပါရှိတယ်ဆိုတော့ကျွန်တော်ကို comment section လေးမှာဘယ်အကြောင်းသိခြင်းလဲဆိုတော့မေးခဲ့လို့ရပါတယ်ကျွန်တော် video လေးလုပ်ပြီးတော့ထပ်ရှင်းပြပေးခြင်းပါသေးတယ်ဟုတ်ပြီနော်ကောင်းမွန်တဲ့နေ့လေးတစ်နေ့ပိုင်ဆိုင်ပါသေးဗျာ